ဒီတစ်ခါ after all ရဲ့အကြောင်းကိုရှင်းပြမှာဖြစ်ပါတယ် after all လို့ပြောလိုက်တာနဲ့အချုပ်အားဖြင့်ဆိုရတော့အားလုံးရဲ့နောက်ဆုံးမှာဆိုပြီးတော့မှားယွင်းစွာအဓိပ္ပာယ်ကောက်လွဲတတ်ကြပါတယ်နောက်တစ်ခါ after all ကိုအင်္ဂလိပ်စကားလုံး finally lastly တို့နဲ့အတူတူပဲလို့လည်းထင်တတ်ကြပါတယ်တကယ်တော့ after all ဆိုတာအားလုံးရဲ့နောက်ဆုံးမှာဆိုတဲ့အဓိပ္ပာယ်မဟုတ်သလို finally lastly ဆိုတဲ့စကားလုံးတွေနဲ့လည်းမတူပါဘူးသူ့မှာတီးသန့်အဓိပ္ပာယ်ဖွင့်ဆိုချက်ရပ်တည်ချက်ရှိပါတယ် after all ကိုအခြေအနေနှစ်မျိုးမှာအသုံးပြုလို့ရတယ်ပထမတစ်နည်းကတော့ one thing has expected but the opposite happened မျှော်လင့်တာကတစ်ခုဖြစ်လာတာကတခြားတစ်ခုဆိုရင် after all ကိုအသုံးပြုပါတယ်ကိုကစာမိုးဝဲအောင်မယ်လို့ထင်ထားတယ်ကြသွားတယ်ကိုကဒီတစ်သက်အိမ်အောင်မကြတော့ဘူးလို့ထင်ထားတယ်နောက်ဆုံးမှာအိမ်အောင်ကြသွားတယ်လူတစ်ယောက်ကိုအသက်အန္တရာယ်ကြုံနေပြီလို့ကိုကထင်ထားတယ်ဒါပေမဲ့သူကအသက်ဘေးကနေလွတ်မြောက်လာတယ်ဒီလိုမျိုးမျှော်လင့်ထားတာနဲ့ဖြစ်ပေါ်လာတာကစန့်ကျင်ဘက်ဆိုလို့ရှိရင် after all ကိုအသုံးပြုကြပါတယ်အဲ့လိုအချိန်အခါမျိုးမှာ after all ကိုစာကြောင်းရဲ့နောက်ဆုံးမှာထည့်သွင်းအသုံးပြုပါတယ်ဥပမာကိုကြည့်လိုက်မယ်ဆိုရင် we thought it was her mistake but she was right ငါတို့ကဒါကိုသူမအမှားလို့ထင်ထားတာတကယ်တော့သူမမှန်ပါတယ်ထင်ထားတာကမှားတယ်လို့ထင်ထားတာဒါပေမဲ့သူမကမှန်နေတယ် after all ကိုစာကြောင်းရဲ့နောက်ဆုံးမှာထည့်သွင်းအသုံးပြုထားပါတယ်ဒီစာကြောင်းဥပမာကိုကြည့်ခြင်းအပြင် after all မှာဘလို့အဓိပ္ပာယ်မျိုးရှိလဲဆိုတော့သူ့မှာတိကျအဓိပ္ပာယ်တော့မရှိဘူးဒါပေမဲ့အခြေအနေတစ်ခုပေါ်မှာမူတည်ပြီးတော့အသုံးပြုလိုက်ခြင်းပဲဖြစ်တယ် The rain has stopped so the children will continue the game after all မိုးကရပ်သွားတယ်ဒါကြောင့်ကလေးတွေဆက်ကစားကြမယ်စာကြောင်းရဲ့နောက်ဆုံးမှာလည်း after all ကိုထည့်သွင်းအသုံးပြုထားတယ်သူတို့ထင်ထားတာကမိုးကဆက်ပြီးတော့ရွာနေမယ်ဒီလိုဆိုရင်ကလေးတွေကကစားတာကိုရပ်နားလိုက်မယ်လို့ထင်ထားတာဒါပေမဲ့တကယ်အဖြစ်မှန်ကတော့မိုးကရပ်သွားတယ်မိုးကတိတ်သွားတယ်ဒါကြောင့်ကလေးတွေကဆက်ပြီးတော့ကစားကြတယ်လို့ပြောတာဖြစ်တယ် Mike's parents want him to be a doctor Mike ရဲ့မိဘတွေကသူ့ကိုဆရာဝန်တစ်ယောက်ဖြစ်စေချင်တယ် but it looks he will go to business school after all ဒါပေမဲ့သူ့ကိုကြည့်ရတာစီးပွားရေးမေဂျာကိုတက်မဲ့ပုံပဲစီးပွားရေးကျောင်းကိုတက်မဲ့ပုံပဲလို့ပြောတာဖြစ်တယ်မိဘကဆရာဝန်တစ်ယောက်ဖြစ်စေချင်တော့အားလုံးကထင်ထားကြတာကသူ့ကိုဆေးကျောင်းကိုတက်လိမ့်မယ်လို့ထင်ထားကြတာဒါပေမဲ့တကယ်လက်တွေ့မှာကတော့သူကစီးပွားရေးတက္ကသိုလ်စီးပွားရေးကျောင်းကိုရွေးချယ်မဲ့ပုံဖြစ်နေတယ် I'm sorry I can't come to you this evening my schedule is very tight after all ဝမ်းနေပါတယ်ငါဒီညတင့်စီကိုမလာနိုင်ဘူးငါရဲ့အချိန်စရာကအရန်ကိုပြည့်ကျက်နေတယ်အစတုန်းကတော့ဒီညနေမှာသူ့စီကိုလာမယ်လို့စိတ်ပိုင်းဖြတ်ထားတာပဲဖြစ်ဖြစ်လာမယ်လို့ပြောထားတာပဲဖြစ်ဖြစ်တခုခုရှေ့မှာရှိပါလိမ့်မယ်ဒါပေမဲ့တကယ်လက်တွေ့မှာကတော့အချိန်စရာကအရန်ကိုပြည့်ကျက်နေတဲ့အတွက်သူ့စီကိုမသွားနိုင်တာဖြစ်ပါလိမ့်မယ်အဲ့လိုစိတ်ကူးနဲ့တကယ်တမ်းဖြစ်နေတဲ့အရာကကွာခြားနေတဲ့အခါမှာ after all ကိုအသုံးပြုလေရှိပါတယ်နောက်ထပ်တစ်ခုကတော့ must not forget that လို့အဓိပ္ပာယ်ရတယ်ဒါကိုတော့မေ့ထားလို့မရဘူးထည့်တွက်ဖို့မမေ့နဲ့လို့အဓိပ္ပာယ်ရပါတယ်ဥပမာပြောပါလို့ရှိရင်အဝတ်စားဝတ်တာကိုစင်ကြင်မှာကိုကမြမမင်းကလေးဆိုတာကိုမမေ့နဲ့အပြင်းလေးကြီးလျှောက်သွားမနေနဲ့ကို10တန်းကျောင်းသားဆိုတာလည်းသတိထားအောင်ဒီလိုတွေမမေ့နဲ့ထည့်တွက်ဖို့မမေ့နဲ့ဆိုတဲ့အရာတွေကိုပြောတဲ့နေရာမှာသုံးပါတယ်ဒီတစ်ခါမှာတော့သူ့ကိုစာကြောင်းရဲ့ရှေ့ဆုံးမှာအသုံးပြုပါတယ် She should not be working so hard after all she is 70သူမအလုပ်ကိုအရန်ကြီးစူးစမ်းပန်းစားမလုပ်သင့်ဘူးသူမကိုသူမအသက်80ရှိပြီဆိုတာလဲမေ့ထားလို့မရဘူးမမေ့သင့်ဘူးလို့ပြောတာဖြစ်တယ် You don't need to call her သင်သူမကိုဖုန်းဆက်ဖို့မလိုပါဘူး After all she never call you သူမသင်စီကိုဘယ်တော့မှဖုန်းမဆက်ခဲ့ဘူးဆိုတာမမေ့ပါနဲ့လို့ပြောတာဖြစ်တယ်
Don't punish him. After all, he is only 3 years old. သူ့ကိုအပြစ်မပေးပါနဲ့သူက3နှစ်ပဲရှိသေးတယ်ဆိုတာမမေ့ပါနဲ့ I think he might know where Sue is. After all, she is his wife. Sue ဘယ်မှာရှိတယ်လဲဆိုတာကိုသူသိလိမ့်မယ်လို့ငါထင်တယ်။သူမကသူ့ရဲ့ဇနီးဆိုတာကိုမမေ့ပါနဲ့လို့ဆိုလိုတာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ After all နဲ့ပတ်သက်ပြီးတော့သိလို့သမျှကိုလည်းမေးလို့ရပါတယ်။လက်လှမ်းမီသလောက်ဉာဏ်မီသလောက်ကိုပြန်ပြီးတော့ဖြေပေးပါမယ်။ကျေးဇူးတင်ပါတယ်။